နောက်တစ်ခွအပ္ပလီကေးရှင်းဆော့ဝဲရဲ့စတာ23 user window hardware ဆိုတဲ့အခန်းလေးကိုကျွန်တော်ရှင်းပြကြရမယ်။ဒါကကျွန်တော်တို့ hardware တွေဘယ်လိုလုပ်လို့ရတယ်လဲ၊ window ဘယ်လိုလုပ်လို့ရတယ်လဲ၊ application software တွေဘယ်လိုလုပ်လို့ရတယ်လဲဆိုတာကိုနားလည်အောင်ရှင်းပြပေးတဲ့အခန်းလေးဖြစ်ပါတယ်။အခုမှကျွန်တော်တို့တွေ့ကြည့်မယ်။ user computer ကိုတက်စင်ထားတဲ့ hardware တွေကိုဓာိုက်ရိုက်၊ကင်တွေအကုန်လုံးမပြူနိုင်။ဟုတ်တယ်နော်။ဘာဆောင်လဲဆိုတော့ user တုံးနေတာ hardware ကိုဓာိုက်ရိုက်တုံးနေတာမဟုတ်။ ကွန်တာဆိုတော့ဒီစနစ်ဘုတ်เนี่ยက CPU memory motherboard hard disk ဆိုတာကို user ကတိုက်ရိုက်တုံးနေတာမဟုတ်ဘူးဘူးစုကိုတုံးနေတာလဲဆိုတော့ user ဆိုတော့ side side ရိုက်ဥမာလေးနဲ့ပြောပြမယ် side side ဥမာဆိုတော့ Microsoft Office 2010အဲဒါဆိုတော့ Office 2010အဲကွန်တာတုံးပြီးနေ user Microsoft Office 2010ဆိုတာလေးကိုဖြွင့်နေဖြွင့်ပြီးတော့သူက side side ရေးလုပ်နေဒါမဲ့အဲကျွန်တော်ပို့ပြီးတော့သဘောပြောင်းသွားအောင်လို့ကျွန်တော်ဒီတခြင်းဖြွင့်တာလေးနဲ့ဥမာပြပြလိုက်မယ်ဆိုတော့ကျွန်တော်က ဒီဆိုဒီရဲ့မိရင်းရှင်တချင်လေးကိုကျွန်တော်နားထောင်មယ်ទៅဆိုပါတော့အားစင်တော့ user အနေပြီးတော့ဒီဆိုဒီတချင်လေးကိုဖွင့်ဖို့ Windows Media Player နဲ့ပဲနားထောင်មယ်ဆိုပါတော့ Windows Media Player ကိုဖွင့်လိုက်တယ်အ Windows Media Player ဆိုတော့ EAC file အလွတ်လွတ်တဲ့ file ပေါ့တနည်းအားဖြင့် user အသုံပြုတယ်အသုံပြုလို့ဆိုတော့ user အား number 1ဟော number 2 user က Windows Media Player တော့မဟုတ်ကြော့တွေကို G1 Player iCun PNC Player စားတဲ့ဖြင့်ပေါ့ကွန်ပျူတာမှာပါတဲ့ player တမျိုးမျိုးတွေဖွင့်တယ်အဲ့ဒီ player .iec သူ့ကိုကျွန်တော်တို့ application software လို့ခေါ်တယ်အဲ့တော့တို့က user application ကိုသုံးတယ်ဟဲ့ဟုတ်ပြီအဲ့ application နေရာတော့ဘာနဲ့ရေးထားရလဲဩ application ရဲ့ programming language တွေရေးထားတာပေါ့ဒီနေရာဖြင့်တိကျပြောမယ်ဆိုရင် high level programming language တင်ရေးထားတာဥပမာ c တဲ့ plus တွေ java လို fortran လိုအဲ့လိုဟာတွေနဲ့ရေးထားတာဟုတ်ပြီနော်အဲ့တော့ a programming software တွေအရあれသူရတော့ high level language တကယ်တမ်းအလုပ်လုပ်နေရောသူကသူ့ရဲ့တစင်းတစင်းသူ့အနောက်မှာ assembly code assembly language ဆိုပြီးရှိတယ်။ဒါတော့အဲ့ဒီ program တွေအားလုံးကတော့ application အုပ်စုမှာပါတယ်ပေါ့เนาะ။အဲ့ application ကိုသုံးနေတယ်။အဲ့ application ရကဘယ်မှာတင်ထားတာရောဆိုတော့ဟော Windows မှာတင်ထားတာပေါ့။ Windows ဆိုတာ operating system OS ပေါ့။ဆက်လဲပက်စီတယ်စနဲ operating system ။ကဲဟုတ်ပြီ။အဲ့တော့ user တချင်းပွန်းပို့ Windows Media Player ကိုဖွင့်လိုက်အဲ Windows Media Player ဆိုတာ program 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 software တကွ application software တကွအဲ့ဒီ program software ကဘယ်မှာတင်ထားအောင်ဆိုတော့ operating system ဆိုရ OS လို့ခေါ်တဲ့ Windows မှာမှာတင်ထားတာအဲ့တော့ number 1 user အဲ့ဒီ user ကတချင်းဖွင့်ဖို့ application software သုံးတယ် number 2 Windows Media Player software application အဲ့ဒီကဘယ်မှာတင်ထားအောင်ဆိုတော့ number 3 operating system မှာတင်ထားတာအဲ့ဟုတ်ပြီเนาะအဲ့ operating system 裡面အဲ့ဒီရဲ့လောက်ဆောင်ချက်တွေအားလုံးကို မချီ language ပြောင်းပြီးတော့ hardware ကိုသွားခိုင်းနေ။အဲဟုတ်လား။ဟုတ်ပြီ။အဲတော့ operating system number 3ပြီးမှ number 4 hardware ကိုရောက်သွားတယ်။ hardware ကိုမချီတော့အဲဒီတော့ကျွန်တော်တို့ကဒီ operating system ဆိုတာကကျွန်တော်တို့ user နဲ့ hardware တွေကိုသွားကြားရရနေဆက်သွယ်ပေးတဲ့ကြားခံပစ္စည်းပဲ။ဟုတ်ပြီနော်။တော့ operating system အဲဒီကနေမှ hardware တွေမှာ circuit တွေ gate တွေ digital logic 01 binary code တွေနဲ့လှုပ်လှုပ်တဲ့ပေါ့။အဲဒီမှာသွားစောင်းကိုစောင်း drive byte ကိုခိုင်းနေ။ ကောင်းတဲ့ဘက်ကနေမှကိုယ်ဖွင့်လိုက်တဲ့တချင်အဲ့ဒီကနေထွက်လာတယ်။အဲ့လိုတဆင်းပြီးတဆင်းတိနေရမယ်နော်။အဲ့ဒါကျွန်တော်တို့က user user hardware ကိုတိုက်ရိုက်အသုံးပြုတာလားဆိုတော့ user sound device ဆိုတာမျိုးတိုက်ရိုက်သွားမသုံးနိုင်ဘူး။ဘယ်လိုသုံးလဲလေ user application ကိုသုံးတယ်။အဲ့ဒီ application ရမှာ window ကိုထပ်ခိုင်းနေ။ window ကမှ machine language တွေနဲ့ပြောင်းပြီးတော့ hardware ကိုထပ်ခိုင်းတယ်။အဲ့ဒီခိုင်းလိုက်တာကမှ hardware ကအလုပ်လုပ်။စောင်းအလုပ်လုပ်။ဟုတ်ပြီနော်။အဲ့ဒါကျွန်တော်နောက်ထပ်တဆင်းကိုကြည့်လိုက်မယ်။ အဲ့ဒီမှာ operating system အလို့လို့ပုံစနဲ့ဒါ user အားရတော့တော့အတော့အသုံးပြုကိုကြည့်အောင်ထားပါတော့ကိုကြည့်အောင်အသင်းကိုဖွင့်မယ်အသင်းမဖွင့်ငယ်အသင်းဖွင့်တဲ့ software ကိုကျွန်တော်အရင်ဖွင့်မယ် application ပေါ့ကြော့ဒီကိုဖွင့်လိုက်အကြော့ဒီကဘယ်မှာတင်ထားတာရော operating system ဆိုတော့ window မှာတင်ထားတာအဲ့ operating system က hardware ကိုခိုင်းပြီးတော့အသင်းတန်ဆိုတာထွက်လာတယ် okay နော်အဲ့တော့ကျွန်တော်တို့က user application operating system hardware ဆိုပြီးအဆင့် layer ဆီသွား အဲတော့အထက်ကပုံလေးနဲ့ပြန်ကြည့်မယ်။ထက်ကပုံတွေပို့ပြီးအတိအကျပြောပြရတယ်။ level 0 level 1 level 2 level 3 level 4 level 5 level 6တာ user user နေပြီးတော့ကွန်တာကိုသုံးတယ်ပေါ့။ဒါသုံးပြီဆိုမှတော့ executable program တခုဖြစ်မယ်။အလုပ်လုပ်တဲ့ EAC program တခုဖြစ်မယ်။အဲ့ဒီ user သုံးတဲ့ဟာသူက hardware ကိုတိုက်ရိုက်သုံးတာမဟုတ်ဘူး။ programmer တွေရေးထားတဲ့အဆင့်အဆင့်ရေးထားတဲ့စိုက်စာရိုက်မယ်ဆိုလဲ word page maker ပေါ့နော်။ ဓာတ်ပုံဆ sure e e ွဲလတာ Photoshop အဲ့လိုမျိုးအသင်ရေးပြီးသားအဲ့ဒီ application မျိုး high level language တွေရှ e ိတယ်။အဲ့ဒီ high level language တွေတော့၃။အခုဒီဘက်က high level language ဆိုတာဘာလဲဆိုတာထပ်ပြရတယ်။ C++, Java တို့ Fortran တို့ extra စသဖြင့်ပေါ့။ C# ခုနောကလည်း VB.NET 裡面ရေးထားတဲ့ program တွေပေါ့။အဲ့ဒီ high level language တွေကမှ assembly language ကိုပြန်ပြောင်းတယ်။ assembly language က assembly, assembly code ပေါ့။နောက်ပြီးတော့ system software system software ဆိုတာက operating system ပေါ့။ဥပမာဒါ Windows ပေါ့။ အဲ့ဒီကနေမှဦးပရီစီဒန်တွေထပ်ခိုင်းတယ်မချင်းကိုခိုင်းတယ်မချင်းဆိုမှတော့ဒီမချင်းမချင်း language ပေါ့နော် instruction set architecture မချင်း language code တွေနဲ့အခုခိုင်းတယ်အဲ့ဒီမချင်း language တွေမှာသူ့ကသူ့ကိုသူပြန်ပြီးတော့ဆိုင်ဆိုင်တပိုက်ကို control ပြန်လုပ်တယ် microcode or hardware အဲ့ဒီကနေမှ digital logic တွေဒီမှာ circuit တွေ digital logic ကိုပြန်ခိုင်းတယ်ဥပမာ digital logic ဆိုတာ circuit တို့ gate တို့သူကြားတဲ့ပုံတွေရှင်းတယ်ဟုတ်ပြီနော်ဒါလေးကတို့ aplat တမတိုင်း aplat တင်တဲ့တက်ပြီးတဲ့တိုင်း ကျနေ <pegar public labor ations> ာ်တို့နားလည်ရမယ့်အချက်လေးပါဒါမှမဟုတ်ကျနော်တို့ကဒီဖြစ်နေတဲ့ error ကိုကျနော်အစင်မီးအစင်ဖြစ်ရှင်းတဲ့ဥပမာဒါအဲ့ error တခုက hardware error လားဒါမှမဟုတ် software error လားဒါမှမဟုတ် OS operating operating system error လားကျနော်ခွဲရဆိုတော့တခြင်းပွင့်လို့အသံမထွက်ဘူးဆိုရင်ကျနော်တို့အရင်ဆုံး computer မှာ sound driver ရှိလားဟာရှိလဲ sound driver ရှိရဲ့သားနဲ့အသံမထွက်ဘူးဆိုရင် sound driver မတင်ထားလို့လားအဲ sound driver တင် ဒရိုင်ဘာတင်ရတာမထွက်ဘူးစင်အဲ့ဒါဒရိုင်ဘာမှားလို့လားဟိုဒရိုင်ဘာလည်းမှန်ရတယ်မထွက်ဘူးစင်ဒါဆောင်းတပိုက်ဒီပြတ်တာဖြစ်နေတယ်အဲ့ဒါကျွန်တော်တို့ဟာတခြားဆောင်းကတ်တခုခုဒါမှမဟုတ် USB ဆောင်းနဲ့စမ်းကြည့်ပါအဲ့ဒါထွက်တယ်စင်ဟုတ်တယ်အဲ့ဒီဆောင်းကတ်ပြတ်တာအဲ့လိုမျိုးကျွန်တော်စဉ်းစားပါโอเคနော်အဲ့ဒီလိုတို့ chapter 23ကပြောတဲ့ဝ user window hardware ဆိုတဲ့ user လေးကိုကျွန်တော်တို့နားလည်နေရပါမယ်